Hello, ไม่แมงลาวาชิน without sharing no beta มาတော့ Chinese language basics lesson 29ပဲဖြစ်ပါတယ်29မှာဆိုရင်ကိုယ့်ရဲ့ဟိုဟာဘယ်လိုပြောမလဲလှုပ်ဆောင်ချက် emotion တွေအကြောင်းကို emotion အကြောင်းတွေကို sharing လုပ်ပေးထားတာဖြစ်ပါတယ်ဒါကကြောင်ရှင်းဟောင်းကြောင်ရှင်းဟောင်းကြောင်ရှင်းဟောင်းဆိုတာက good morning လို့အဓိပ္ပာယ်ရပါတယ်မင်္ဂလာနံနက်ခင်းပါမြန်မာလိုဆိုရင်တော့ကြောင်ရှင်းဟောင်း good morning မင်္ဂလာနံနက်ခင်းပါအတန်သင်္ကေတတွေကတော့အရင်တော့ sharing လုပ်ထားတဲ့အတိုင်းပဲပေါ့နော်အာဘီတရတွေရဲ့အပေါ်မှာဒါနဲ့အတန်သင်္ကေတတွေကိုတင်ပါတယ်အတန်သင်္ကေတတွေတင်တဲ့စကားလုံးငါးလုံးပဲရှိပါတယ် A E I O U နဲ့ U ရဲ့အပေါ်မှာပေါ့ခုဆိုရင်ဒီမှာ A ရဲ့အပေါ်မှာတင်ထားတာပေါ့ဒီပထမဦးဆုံးလာတဲ့စာလုံးရဲ့အပေါ်မှာအရင်တင်တင်ရတာပေါ့နော်တရဒီအတန်တင်ဂေတတွေတန်တင်ဂေတတွေကတော့စံတယောက်လို့ခေါ်တယ်တန်တင်ဂေတငါးမျိုးရှိတယ်အီစံအစံစံစံစစ်စံနဲ့ဟူချင်းစံဆိုပြီးတော့ငါးမျိုးရှိတာပေါ့နော်ဒါကတော့စံစံတွေဖြစ်ပါတယ်သုံးတန်တွေပေါ့ຕ້ອງດາວຕາໄຫ້ຕັນບໍ່ມາລູກກໍວ່າບໍ່ຈອງຊັນຫາວ good morning ມິງລາແນ່ແນ່ຄິມມາດາກະເອດີເບາະອາຈານຕິງເດດາສະໂລຊິນຊິດຊັ້ນ4ຕັນຈະປາໄດ້4ຕັນຍາມາລູດໍອອກກະມຽນອຕັນແນ່ສູດາບໍ່ເອໄບຊາເອສວາກະໄບຊາດາໂອບໍ່ວ່າບໍ່ລໍဒါကလာလို့အဓိပ္ပာယ်ရတဲ့အပေါ်မှာပါအတန်ကင်တင်ဂေတာမှာမပါဘူးအဲ့ဒါကိုချင်းစံလို့ခေါ်တာပေါ့နော်နံပါတ်5တန်လို့ခေါ်ရဲပုံမှန်တန်နဲ့ဆိုပြရတာပေါ့ချင်းစံလာဆိုတာက B လို့အဓိပ္ပာယ်ရပါတယ်ဒီအရှေ့စာလုံးတွေကအများအတန်း B တွေပေါ့နော်အနောက်ကစာလုံးတွေကတော့ tra တွေပေါ့လာဆိုတာ B လို့အဓိပ္ပာယ်ရပါတယ်သူဘိုက်စာနေပြီသူဘိုက်စာနေပြီဆိုရင်ဘယ်လိုပြောမလဲသူဆိုတာအရင်တော့ကပြောထားဘူးရယ်နော်သူဆိုတာထားလို့အဓိပ္ပာယ်ရတယ်။ဘိုက်စာတာဆိုတော့ air ပေါ့။ B ဆိုလို့ရှင် la သူဘိုက်စာနေပြီလို့စမ်းသပ်တည်ဆောက်တဲ့အခါမှာထားစာဒီက verb ဖြစ်တဲ့အတွက် subject ပြီးရင် verb လာမှာပေါ့။ထား are ဒါ la ဒါနောက်ပိတ်ဆုံးရဲ့ sentence ပေါ့နော်။ထား are la သူဘိုက်စာနေပြီ။ထား are la သူဘိုက်စာနေပြီ။ငါဘိုက်စာနေပြီဆိုလို့ရှင် war are la ဝါနဲ့တော့မှာပေါ့နော်ဝါအဲငါပိုက်စာနေပြီလို့ရေးပါမယ်ဒါကအတန်တင်ဒတွေကတော့တစ်တန်တွေပဲအီစံသူဝဆန်လုံးပေါက်တန်နဲ့ဆိုပြရတာပေါ့ခိုင်းရှင်းဒါစကားစုနှစ်စုပါနော်စကားစုနှစ်စုဘယ်လိုခွဲမယ်ဆိုလို့ရှိရင်အာဘီတွေကိုရှားမှာပေါ့ဘီတွေရဲ့အစာဒါစကားစုတစ်ခုရဲ့အစာပေါ့ဒီ x ဆိုလို့ရှင်ဘီလေဒါနောက်စကားစုတစ်စုရဲ့အစာပေါ့ဒီ k ကလည်းပဲဘီပဲပေါ့နော်ဒီ ai ကတော့နှလုံးတွဲသွားပေါ့ i n လည်းနှလုံးတွဲသွားဖြစ်ပါတယ်သူရဲ့အတန်အတွက်ကခိုင်းရှင်းခိုင်းရှင်းခိုင်းရှင်းဆိုတာပျော်ရွှင်တာကိုပြောတာပါ han han ဆိုတဲ့အဓိပ္ပာယ်ဒါကသုံးတန်စမ်းစမ်းတဟိုက်တန်လို့ခေါ်ပါတယ်အလွန်လို့အဓိပ္ပာယ်ရတယ် very နဲ့တူတူပဲပေါ့နော် han သူအရန်ပျော်ရွှင်နေတယ်သူအရန်ပျော်ရွှင်နေတယ်ဆိုရင် तू ကထားဖြစ်မှာပေါ့နော်ပျော်ရွှင်နေဆိုရင် back ကခိုင်းရှင်အာဒီ han ဆိုလို့ရှိရင်ခိုင်းရှင်ရဲ့အရှိမထားမှာပေါ့ဒီ very လို့တို့ကို advert တွေကဒီ verb တွေရဲ့အရှိမထားတာကို तू အရန်ပျော်ရွှင်နေသည်ဆိုရင်ထားဟန်ခိုင်းရှင်းခါဟန်ခိုင်းရှင်းဆိုရင်သူအရန်ပျော်ရွှင်နေသည်ခါဟန်ခိုင်းရှင်းဒါကစိတ်ဆိုးနေတာပေါ့နော်စိတ်ဆိုးတာကိုဒါကဒီအတန်တင်ရတာကအီဆန်ဝဆန်လုံးပေါက်တန်နဲ့ထွက်မယ်ဒါကစစ်ဆန်လေးတန်အောက်ကမြင်နဲ့ထွက်မယ်ရှန်းချီရှန်းချီဒီ Q ကအနောက်စကလုံးရဲ့ B ဖြစ်ပါတယ်။ဒီဟာကတော့ဒါနှလုံးတွဲ B ပေါ့ SH က
ENG ကသုံးလုံးတွဲသွားဖြစ်ပါတယ်။ Shen Qi Shen Qi ဆိုတာစိတ်ဆိုးတယ်လို့အဓိပ္ပာယ်ရပါတယ်။သူအရန်စိတ်ဆိုးနေတယ်သူဆိုရင်ထားပေါ့နော်။အရန်စိတ်ဆိုးနေတယ်ဆိုရင်ခုနအတိုင်းပဲပေါ့အရန်ဆိုလို့ရှိရင် berry နဲ့တူတဲ့ဟန်သုံးပါပေါ့။ထားဟန်စန်ချီထားဟန်စန်ချီထားဟန်စန်ချီဆိုတာကသူအရန်စိတ်ဆိုးနေတယ်ဒါသူကဘာဖြစ်နေမလဲမသိဘူးเนาะဒါကနှစ်ခုလုံးတက်တန်တွေပဲอีสานတွေပဲလို့ခေါ်တယ်ဝန်ဆောင်လုံးပေါက်တန်တွေနဲ့ဆိုပြရပါမယ်샹신샹신ဒါ SH ကနှလုံးတွေ B ANG ကသုံးလုံးတွေတရဒီဟာနောက်ထပ်အစကစုတစုရဲ့ B အစဒါကနှလုံးတွေတရပေါ့เนาะ샹신샹신ဆိုတာက one နေတာ샹신 one နေတယ်ဒါသူ one နေတာပေါ့เนาะသူအရန်ဝမ်းနေနေတယ်အဲ့ဒါဆိုရင်သာသူကသာဝမ်းနေတာကဆန်ရှင်အရန်ဝမ်းနေတာဆိုတော့အရှင်းမှာဟန်ထည့်ပေးမှာပေါ့နော်သာဟန်ရှန်ရှင်သာဟန်ရှန်ရှင်သူအရန်ဝမ်းနေနေတယ်ဒါကပင်ပန်းတာပေါ့ပင်ပန်းတာကိုဒါကအတန်တင်ရတာက၄တန်ဖြစ်ပါတယ်အောက်ကနေတန်နဲ့ဆိုပြရပါမယ်ဒါကဒီ EI နာတရလိအမှန်တကယ် EI ရဲ့တန်တွက်အိမ်လို့အဓိပ္ပာယ်ရပါတော့နော်လဲအိမ်ဆိုတာလိနဲ့လေးတန်ဖြစ်တဲ့အတွက်လိဆိုပြီးတော့ထည့်ပေးပါမယ်ဒီမှာတွေ့လား E နဲ့ I နဲ့ဆိုလို့ရှိရင်ဒါနှစ်ခုလုံးကတော့ G ပဲဒါပေမဲ့E ရဲ့အပေါ်မှာပဲတန်တင်တောက်တင်မိတာပေါ့ဘာလို့ဆို I နဲ့ E ရ E ရအရင်လာတာကို AI ဆိုတော့လိဆိုတာကပင်ပန်းတာသူပင်ပန်းသွားပြီသူဆိုတာခုနပြောရတဲ့ထဘီဆိုတာကလဆိုတဲ့အဓိပ္ပာယ်ရပါတယ်ပင်ပန်းတာကလိတ်ဘတ်ပေါ့နော်သူပင်ပန်းသွားပြီကိုစမ်းတမ်းတိစောက်မယ်ဆိုရင်ထလိတ်လထလိတ်လထလိတ်လဆိုရင်သူကပင်ပန်းသွားပြီလို့အဓိပ္ပာယ်ရပါတယ်ဒါသူရေတောက်ချင်တာပေါ့နော်ခဆိုတာကရေငှက်တာခရေငှက်တာဒီဟာသုံးတန်တဟိုက်တန်ယောက်ဆိုတာကချင်းဒီ1 2နဲ့အတိပဲအထူပဲဒါ4တန် A ရဲ့ပေါ်မှာတင်တာပေါ့နော်အောက်ကမြင့်တန်နဲ့ဆိုပေးပါမယ်ဤအောင်ယောင်ဆိုတော့ယောင်အောက်ကမြင့်ထည့်လိုက်တော့ယောင်တန်ဖြစ်သွားပါတယ်ယောက်ဆိုတာကချင်းတယ်ရေငှက်တယ်ရေငှက်တော့ဘာလုပ်ချင်ပါလဲသူဒီဟာကတစ်တန် H က hair E ရ hair S ဆို hair ပေါ့အတိတ်ပဲရမယ် hair her ဆိုတာကတောက်တီငါရေတောက်ချင်တယ်လို့စနန်တိဆောက်တဲ့အခါမှာငါက subject ဖြစ်မယ် war အပြင် verb လာမယ် verb ကရေငတ်တီပေါ့ရေငတ်တီဆိုတာ verb ဖြစ်သွားမယ်အဲ့ဒါက her ဖြစ်မှာ sorry ရေငတ်တာကရေငတ်တာက object မှာထားမှာပေါ့နော်သူကိုဒီ her ကအရင်လာမှာပေါ့ငါပြီးလို့ရှင် her လာမှာပေါ့တောက်တီဘက်လာမယ်ဒီရောက်က1 2နဲ့တူတယ်1 2တို့ကအများတမ်းပဲဒီဘက်ရဲ့အရှေ့မှာနေတယ်လေအဲ့တော့ဒီ her ရဲ့အရှေ့မှာရောက်ကိုထားမှာပေါ့အဲ့ဆိုရင် war ရောက် her သူကရေတောက်မယ်ဆိုလို့ရှင်ရေရဲ့အတိတ်ကိုရွှေလို့ထည့်မှာပေါ့နော်ဒီခဲကတော့ရေငတ်တီရေငတ်တီကိုအဲ့ဒါနောက်ထပ် sentence တစ်ခုနဲ့တိစောက်လို့ရတာပေါ့ငါရေငတ်တယ်ဆိုပြောချင်တဲ့အခါကျလို့ရှင် walker ဆိုရင်ဒါငါရေငတ်တီလို့အတိတ်ပဲပြန်မှာပေါ့နော်ငါရေတောက်ချင်တယ်ဆိုလို့ရှင် wall ရောက် her ရေကရွှေလို့အတိတ်ပဲရပါတယ် wall ရောက် her ရွှေဒီရွှေကရေကိုပြောတာနော် water ကိုပြောတာ wall ရောက် her ရွှေငါရေတောက်ချင်တယ်ငါရေငတ်တယ်လို့ပဲပြောချင်တယ်ဆိုရင်တော့ walker အမ walk cooker အလိုမျိုးပြောလို့ရပါတယ်ကိုဆိုတာကပါဇက်ပေါ့ပါဇက်ကနေရေငတ်တာဆိုတော့ walk cooker လို့ပဲများသွားဖြစ်ပြောကြတာပေါ့နော် walk cooker ငါရေငတ်တယ်အလိုမျိုးပြောချင်တယ်အဲ့လိုမျိုးပြောတာပေါ့ငါရေတောက်ချင်တယ်ဆိုရင်တော့ walk ရောက် her ရွှေဒါကလေးတန်အောက်ကမြင့်တန်လည်းဆိုပေးပါမယ်ခွန်
ခွန်သူရဲ့အတန်အတွက်ကခွန်ခွန်ဆိုတာက8 D 8 ID သူအရန်အင်္ဂိုက်ဒီအရန်ပါတဲ့အတွက်ဟန်လေးထဲမှာပေါ့နော်ထားဟန်ခွန်ထားဟန်ခွန်ဆိုတာကသူအရန်အင်္ဂိုက်ဒီဒါက8 D ပေါ့ဆွေကြောက်ဆွေကြောက်ဆွေကြောက်က8 D သူအိတ်နေပြီလို့ပြောတဲ့အခါကျရင် lor လေးထည့်ပေးမှာပေါ့နော် b ရဲ့အတိတ်ပြန်တော့ဆိုတော့ထားဆွေကြောက်လားဖြစ်သွားမှာပေါ့ထားဆွေကြောက်လားထားဆွေကြောက်လားသူအိတ်နေပြီအိတ်ပြီဆိုတော့ဒါက night ဖြစ်ပြီပေါ့နော်အဲဒီတော့ one un one un one un ဆိုတာက good night လို့အတိတ်ပြန်ရပါတယ် one un ညမလို့ဆိုရင်တော့ကောင်းသောညပါပေါ့ One and good night, goodbye. ဒီနေ့ sharing လုပ်ပေးသွားတာတော့ဒီလောက်ပဲဖြစ်ပါတယ်ရှင်။အဆုံးထိကျေးဇူးပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။အရေးတော်ပုံအောင်နေပါပြီ။ဒါပေမဲ့ဒီဆက်ကြမှာတော့ဒီရက်တွေအတွင်းမှာတော့ one night မှုတွေအများကြီးတွေ့ရတာပေါ့နော်။အဲ့ဒီအတွက်ကျမတို့ clean နဲ့ပို့ပြီးတော့ထောက်ပံ့ကြရအောင်ခက်ခဲတဲ့နေရာတွေစီကိုကျမတို့တော်လိုင်းကြီးမြန်မြန်ပြေးအောင်ကျမတို့စူးစမ်းကြမယ်အတူတူစူးစမ်းကြပါမယ်ကလစ်ကလစ်ပေးတဲ့ကလစ်ကတွေအားလုံးကိုလည်းပဲကျေးဇူးတင်ပါတယ်ရှင်ตาหนาวซ้องเพียงอาเมเฮดีเนียดีอาญตาลุละจีนะมะตวยอาลองเยเมดาหนาวซ้องเพียงอาเมเฮดีเนียดีอาญตาลุละจีนะมะตวยอาลองเยเม